Mamma moi. Mamma moi. Si. Dong ngah koma ta ka tu de. Sei sei tu. Pa lop ya ni. Sei sei tu. Si. Tu sa na. Si. Asuro ni la ga phwa chin ko na prita a na do ma do sa dai twa chin no. Naw ka lu chin no kwa mo do ai ban do ma lu do a lo si de no. Si ba. Mo a la so ka ta ka dai pyo ta ka dai pyo. Asuro ni si bi la pyo. Si bi la. ဒီနေ့လေးဆိုတော့မာဒီနေ့လေးဆိုတော့ညီတို့မင်္ဂလာပါတာမှာ၃ယောက်ပါတာဟုတ်တယ်၃ယောက်လုံး၁ယောက်တစ်ပေါက်ကြီးဟဲ့ဟုတ်တယ်၁ယောက်တစ်ပေါက်ကြီးလူကြီးများလည်းမသိဘူးတယောက်တစ်ပေါက်မဆိုးနဲ့ညီညာညာဒီလိုရှိအောင်ပြောလေကွာညီတို့ပါတာမှာ၃ယောက်ပါတာ၃ယောက်လုံး၁ယောက်တော့ခွဲလေဟဲ့၁ယောက်ကတော့ငါတို့တိုင်း၁ယောက်ကပြန်ငါတို့၁ယောက်ကလည်းပေါ့၁ယောက်တစ်ခွဲမနေနဲ့ဒီတော
ဘောမှာနားတော်သားမှာပြိတ္တမြစ်တာပို့တဲ့အတန်နေတော့သားမှာဟုတ်ပြည့်တဲ့ရင်ခွင်းညောက်ခဲ့တာလည်းဆိုင်းနေရောက်ခဲ့တာမလို့အပင်မန်းခါပြီဒီညာတီးပြပါဦးမယ်ခင်ဗျာသိုးသွားတာကြားလားဘုံကလေးတွေနဲ့ကျေးဇူးဆက်လူဘုံသာမလို့ဗျာသူကဘယ်လိုမှမနေလားပတ်တန်ကြားရင်တော့သူကမရဘူးဗျာဘုံသာပတ်တန်အတူတူကိုဘာလို့ခွဲပြောတာအတူတူပါပဲကိုဝမ်းမို့အတူတူရတာရဲ့ရတာဝိုင်းထဲမှာတီးတဲ့အသားဘုံသာဘုံသာပတ်တန်အလိုမဟုတ်ပတ်တန်ပါတော့ပတ်တန်ဆိုတာဟဲ့နောက်ကကမလေးလေးရှင်အလားပတ်တန်ဟုတ်တန်လေးကနဝေချိုးနေတာပဲเนาะ200ဘုလောက်ရောက်မှလာရင်တော့တန်လေးတော့အဲ့ဒါတွေကိုသိကြိုက်တော့ဘာမလို့ဘူးလဲအကြက်ချင်းကိုလာတူနေအရင်နဲ့နှစ်နာယူနဲ့လာတွေ့နေတယ်နှစ်နာယူအနေပေါင်းတော့နှစ်နာယူဆက်သွားမယ်เนาะဆက်သွားမယ်ဟဲ့နေနေတိုင်းကပြည်သူညာလေးလူတန်းတွေနေနေအောင်ပြည်ပြည်ညာနေအောင်အမြဲမြတ်တာပို့ဘာလို့မပြောလို့ဆောပါဟဲ့နေနေတိုင်းကပြည်သူညာလေးလူတန်းတွေနေနေအောင်ပြည်ပြည်ညာနေအောင်မြတ်တာထက်ကိန်းတာဟုတ်ဗျာအားလုံးမကြမ်းမှာရပါစေချမ်းသာကြပါစေကကြည်သုံးချောင်းညံ့မိကြပါစေကကြည်သုံးမကျော်လွန်နိုင်ပါစေကကြည်သုံးမကျော်လွန်နိုင်ကြပါစေမေတ္တာကရုဏာမုန်းတေတာငါတေတာမေတ္တာကရုဏာမုဒိတာဥပိ္ပခာဓမ္မစရိယ၄ပါးလက္ခဏာနာကြပါစေအားလုံးမ98ပါးယောဂကင်းမိကြပါစေ96ပါးရှာမရှင်းတဲ့တပန်းအစင်တုတ်ခွေအဲ့နေဖြစ်နေတာဘယ်လိုမဖြစ်ဘူးနဲ့မပြောနဲ့ငါနှစ်လားလောက်ခံစားရတယ်ဆက်တိုက်တော့မင်းတို့ကအဟုတ်ပြောတယ်လို့သတ်မှမေတ္တာလေးကဟဲ့ပရိသတ်ကျွန်တော်ရိုင်းရင်လည်းမခံဘူးခင်ဗျ။ရောင်းနာမရလားလဲ။ရောင်းနာဆိုရင်တော့ခွန်းထွက်လိုက်မယ်။တော့မဖြစ်စင်းနဲ့။ရောင်းနာပါရ။ရောင်းနာဆိုတော့အဲ့ဘာတော့တအားသာထင်တာ။မလို့ပါနဲ့မင်းလည်း။ဒီရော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 လို့နေ။ဘောတကယ်ရောင်းနေတာ။ရောင်းနာမဟုတ်ဘူး။ဘယ်လိုလဲ။ဟုတ်တယ်။အေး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 ။ဟာ။ဘာလို့လဲကြားနေမားလေဟာမင်းမလို့ပါနဲ့ဆိုတော့လူကြီးတွေကိုလေ။ဝါမှုနာဆိုတော့နဲ့ဝါမှုနဲ့ဆိုတော့နဲ့ညာ။ဟာ။ဘောလုံးဝဘောရှက်တယ်တဲ့။ဘယ်ကကျန်းလာ။ဘောမနဲ့မင်းသမီး။ဘောမနဲ့မင်းသမီးနဲ့ညကလေးတွေဘာကြောင်းတာယူရှင်ကိုတက်တော့ရအောင်။ဟာ။ရောင်နေလို့လည်းတက်ကတူထိတော့မှန်းလိုက်ပြီ။ဘာလို့မှန်းမလို့ညောင်းမှောင်းမောင်။ဘာပြောမှန်းမသိတော့။မင်းမနိုင်ငံနဲ့မပြေနိုင်ပါဘူးပါ။ဟေးရောင်နာဆိုလည်းဆက်ရောင်လိုက်အောင်လေ။ဒါလ
嘛不？咱们是为了飞呢，干呢，养呢的。那个老李把你叫包庇完了嘛？包庇。那，明天我陪你带来阿曼呐，阿苏罗你来阿曼呐，我那都过来的呢。阿苏罗你苏罗来陪你，不老讲了啥道理的？那第三单了，我讲呢嘛说呢，第一讲呢啥道理就老奶奶。来对呀嘛，来对表，对面嘛表呢？没俺家啥一点都没丢了。没丢了，没丢，俺出表你吧。我来了，没不等你来，刚把你表啥里的叫呢？一边拍开来的，拍开的。这里嘛的，俺一边的啥里拍几边的，明明当当当当的当耳朵了。对嘛不呢？哎呀，都我。ชูนี่บาดิพะเยนเอามาโตลงพี่รู้เมยอีเวยวนละเวยละเอ๊ะอะกูเมยซาแต่จ้องในเนี่ยกูเมยอีจ๊อดๆๆจ้ะฮาดิเมยอ่ะบะลูยี้ดาบะลูมาเนยี้ชายดาโตกาวมาลีนี่อเมยเต้บี้รู้ยี้ดางูดากว่าคนเนี่ยเราทําไมกูไม่ท้าบาวกูมากูพอเปียไม่ดีซะแล้วเนาะงูมาบ่กูลูกไอ้จี้อ่ะมาละฮะยะเนี่ยไอ้เนี่ยกาวเนี่ยซาซาดิจุซูเปียเอลุจี้ดามาซ้ายซูกาวมาอะเบยเนี่ยเฮ้ยเดี๋ยวไม่รู้สิอาเป็นแม่ลูกสูงเจ้าข้าเชื่อมีเรื่องปริญญาจีรุนั่นสิมาเต็งก็เต็งก็สักทีหรอกอ่ะพี่เนี่ยอ่ะกล้าเลี้ยงมัน